ဒီမြန်မာနိုင်ငံမှာတတိယလိုင်းပေါ့လေကိုပြကတတိယလိုင်းပြန်ဖြစ်လာပြီဖြစ်လာပြီဆိုတော့လူမှုဘဝကတော်တော်လေးထိလာထိနာလာတယ်ပေါ့လေဆိုတော့ဒီဟာတွေနဲ့ပတ်သက်ပြီးတော့ဒီဝန်ကြီးတို့ရဲ့ဒီလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနကဒီဘာတွေများလှုပ်ဆောင်နေပါသလဲဗျ โอเคก็มาพี่ไอ้တော့ဟိုဟာပါပဲခင်ဗျာဒီတတိယလိုင်းเนี่ยပတ်သက်ပြီးတော့အထိနာတာတော့ဟိုအားလုံးသိရတဲ့အတိုင်းပဲကျွန်တော်တို့နိုင်ငံတွေမဟုတ်ဘူးပေါ့လေအာဆီယံဒေတာတွေအတွင်းတော့ဆိုရင်ဒုတိယလိုင်းမှာအဲ့ရောကောင်းစွာထိန်းချုပ်နိုင်ခဲ့တဲ့ဗီယက်နမ်တို့အတော်အသင့်ထိန်းချုပ်နိုင်တဲ့ထိုင်းတို့နောက်ဟိုဘောကမ်ဘောဒီးယားတို့ကဘာပြောပြောကူးစက်မှုအခုတတိယလိုင်းကျရင်ကူးစက်မှုနှု
တခါလေကျွန်တော်တို့ဘာဒီတတိယလိုင်းမှာသူတခြားနိုင်ငံတွေရောကာကွယ်စေးမပေးနိုင်တော့ဒီသူစီမှာဒီတတိယလိုင်းရိုက်ခတ်တာခံရတာပေါ့နော်အဲ့တော့ကျွန်တော်တို့လည်းတတိယလိုင်းကိုတတိယလိုင်းကိုတော်တော်လေးခံရပါကျွန်တော်တို့ဟိုကြိုတင်ပြင်ဆင်မှုတွေထက်ကြော်လွန်ပြီးတော့ဟိုပို့ပြီးတော့ကျွန်တော်တို့ကယောဂါပို့ပြင်းထန်ခဲ့တာပေါ့နော်ကက်ရှယ်ရူဒီယောဖြစ်ပွားမှုတော့မြန်မာနိုင်ငံနဲ့အောက်ဆီဂျင်အစုလိုက်အပြုံလိုက်ဟိုအတော့ချက်တွေဒီကြားထဲမှာဆရာဝန်ကျမ်းမေးအဲဝန်ထမ်းတွေရဲ့အဲဟိုညော်နေတဲ့အချက်တွေဒါတွေကြောင့်ကျွန်တော်တို့တော်တော်လေးအထိနာခဲ့ပါတယ်ကျွန်တော်တို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနအနေနဲ့ကတော့ကျွန်တော်ကိုဗစ်ပထမလှိုင်းတွေကအခုလက်ရှိကာလအထိအဓိကလောက်လာတော့သိပညာပေးလုပ်ငန်းတွေပေါ့နေပြည်တော်တိုင်းဒေသကြီးပြည်နယ်များမှာ hand speaker တွေနဲ့အသိပညာပေးလုပ်ငန်းတွေဆောင်ရွက်တယ်လက်ကမ်းစာဆောင်တွေဖြန့်ဝေပေးတယ်ပိုစတာပန်းတိုင်းတွေချိတ်ဆွဲပေးတယ်နောက်နှာခေါင်းကြီးတွေဝင်ငှပေးတယ်မြို့နယ်တည်တည်မှာရှိတဲ့စစ်ဆေးဂိတ်တွေကျူစင်တာတွေမှာကျွန်တော်တို့ဝင်ပြီးတော့ဆောင်ရွက်ပေးတယ်ပြီးရင်လည်းကျွန်တော်တို့ဟိုဝန်ကြီးဌာနလက်အောက်မှာရှိတဲ့ဘေးစီဘေးအနေစီမံခန့်ခွဲဦးစီးဌာနမှာရှိတဲ့စိုက်ကလုန်းရှယ်တာတွေပါတယ်နောက်ဟိုတခြားကျွန်တော်တို့ဟိုမူလာတန်းကျူအကြောင်းလေးဒီဟာတွေကိုကျွန်တော်တို့ကျူစန္တာဖွင့်ဖို့ပေးတယ်။နောက်ဂျူဒီတချို့တိုင်းနဲ့ပြည်နယ်တွေကလိုအပ်ချက်ရှိတာပစ္စည်းတွေပေါ့။အဲအဲ့ရလူနာအဲ့ရပစ္စည်းတွေအဲ့လိုရတဲ့တပ်ပေါ်လင်းတွေဟိုတန့်နေဒါတွေကျွန်တော်တို့ထောက်ပံ့ပေးပါတယ်။နောက်တစ်ခုကကျွန်တော်တို့ဘာအဓိကထားကျွန်တော်တို့လုပ်နေလဲဆိုတဲ့ခါကျတော့ကျွန်တော်တို့ဝန်ကြီးဌာနကဒီဟို volunteer တွေပေါ့နော်စေနာဝန်ထမ်းတွေ volunteer တွေကိုစီယုံဆောင်ရွက်ပြီးတော့ဒီထဲမှာပါဝင်တဲ့စေနာဝန်ထမ်းတွေစီယုံဆောင်ရွက်ပြီးသူတို့နဲ့ကျွန်တော်တို့အချိန်ချင်းတွေ့ပါကျွန်တော်တို့ပြည်တော်စုဝန်ကြီးကိုယ်တိုင်ဦးစီးပြီးတော့ပေါ့လေကျွန်တော်တို့တွေ့တယ်ပထမအချိန်တွေ့တော့ဆိုရင်ပြည်ထရေးဝန်ကြီးဌာနဒုတိယဝန်ကြီးကိုယ်တိုင်ဟိုပါဝင်တက်ရောက်တယ်တွေ့ပြီးကျွန်တော်တို့ဒီ volunteer တွေနဲ့တွေ့သူတို့တွေနဲ့ကျွန်တော်တို့တွေ့တာ6ချိန်ရှိပါပြီဟိုပထမအချိန်ကတော့ကျွန်တော်တို့ဇွန်လ2ရက်နေ့မှာတွေ့ရပါတယ်ဇွန်လ2ရက်နေ့မှာအဖြစ်များတဲ့ဒေတာအဖွဲ့နဲ့ကျွန်တော်အရင်တွေ့လိုက်တာနောက်ဆက်ပြီးတော့ကျွန်တော်တို့ဇွန်လ21ရက်နေ့မှာတွေ့26ရက်နေ့မှာတွေ့တယ်29 28ဇက်တိုက်ပဲကျွန်တော်တို့တပြည်လုံးမှာရှိခဲ့ဟိုပြည်နယ်တိုင်းဒေတာကြီးကိုဖွဲ့ပြီးတွေ့ပါတွေ့ပြီးသူတို့ရဲ့လိုအပ်ချက်တွေကျွန်တော်တို့မေးပါသူတို့လိုအပ်ချက်တွေကအများကြီးဖြစ်ပါတယ်အဓိကတော့ဟိုအားလုံးသိတဲ့အတိုင်းပဲအောက်ဆီဂျင်လိုအပ်ချက်တွေရှိတယ်နောက်စေနာဝန်ထမ်းတွေအတွက်သူကအကာအကွယ်ဝတ်စုံပေါ့ PPE ဟို great light ပေါ့နော်ကာဝယ်ဝတ်စုံတွေလိုရာရှိတယ်အဲနောက်ပြီးသူတို့အတွက်စားစိတ်ပေါ့နော်အဲဟိုစားစိတ်တွေရှိတယ်အဲဒီဟာမျိုးတွေပေးတယ်နောက်ပြီးတော့စေနာဝန်ထမ်းတွေကအခုကျွန်တော်ညမထွက်ရအမိန့်တွေချို့တင်ရမှာရှိတာပေါ့နော်အဲ့ဒီရှိတဲ့အတွက်ဒီညမထွက်ရအမိန့်တွေမှာသွားလို့ရဖို့အတွက်လူနာတီရင်တွေပေါ့လူနာတီရင်တွေကရင်တွေအတွက်လည်းကျွန်တော်တို့ကလုံခြုံရေးကတ်တွေပေါ့နော်ဒီတိုင်းပဲဖြတ်လို့ရအောင်လုံခြုံရေးကတ်တွေနောက်ပြီးရင်ကျွန်တော်တို့ဟိုစေနာဝန်ထမ်းတွေအတိအမှတ်ပြုကတ်တွေပေါ့နော်ညမထွက်ရမိတ်တွေမှာသွားလို့ရဒါတွေကိုကျွန်တော်တို့ကသူတို့တင်ပြချက်တွေကျွန်တော်ယူရဲယူပြီးတော့ကျွန်တော်တို့ကဟိုပေါ့ထိန်းချုပ်ကော်မတီပေါ့နော်ကိုဗစ်ထိန်းချုပ်ကော်မတီဟိုပေါ့ဟိုနိုင်ငံတော်ဒုတိယဝန်ကြီးချုပ်ဦးဆောင်တဲ့ထိန်းချုပ်ကော်မတီမှာကျွန်တော်တို့ပြည်တော်စုဝန်ကြီးအဖွဲ့ဝင်ဆိုတော့အဲ့ဒီမှာတင်တယ်အဲ့တော့နေ့စဉ်ပေါ့သူတို့စီကလိုအပ်ချက်တွေကိုတင်တယ်တင်တဲ့အတွက်လည်းဒီထိန်းချုပ်ကော်မတီရောကျွန်တော်ဘိုးကော်မတီရောလက်ခံပြီးတော့ကျွန်တော်အခုဆိုရင်အဲကျွန်တော်တို့ဒီစေနာဝန်ထမ်းပေါင်း18,080ဦးတွေစားစိတ်ကျွန်တော်တို့2,255.88တန်းကျွန်တော်တို့ခွင့်ပြုပြီးပြီ။နောက် Pride အဖွဲ့ပေါင်း1,630တဖွဲ့ရဲ့73စီအတွက် 1,964 တန်းကိုခွင့်ပြုပြီးသွားပြီ။နောက်စေနာဝန်ထမ်းဘာဟိတဖွဲ့ရဲ့ဆိုရင်စုစုပေါင်းပေါ့နော်26အနေနဲ့ခွင့်ပြုတာဆိုရင် 4,019.8
ပထမမေးတယ်ပေါ့နော်ဒီမေးခွန်းမှာပထမအကြောင်းအရာဖြေရမယ်ဆိုရင်
Jenaru ye di website Malaysia, jenaru page Malaysia, jenaru di social media account di Malaysia. So dahsyat di mana? Di mepe apa ini tene? Tuh dole di social media mah cobaan muka lor. Jenaru babi bo suah thanar ye media ye atau tu kanda khanar siapa? Kalau jenaru mampuai ni di kubis sekolah ni jenaru di interview ni mungkin ni, dah jenaru pertama tu interview ah, dah jenaru di CNI ni, dah cecut ni kemarin di lo lapir ni tu, jauh ni jarak, no, kalau cah di lo interview ni jenaru pergi kemarin, sampai kemarin, jenaru di website malu dah show kemarin, uzi tanah tunggu siapa ni jenaru, uzi tanah tunggu ni website di malai tene, pergi malai tene, kalau jenaru guni tanah ha malai jenaru kemarin, international ni jenaru kemarin. Tu dolar jenaruh premilia agal eh buat ni cuma buat apa no? Buat limit ke dua orang, mana premilia atau emilia awal eh? Tiap limit itu ke dua orang tu eh jenaruh bapa biar jenaruh thoglin jadi ya, buat titi ke apa dulu jauh ni, mana jenaruh jauh dah kan dah cek siapa jenaruh lewung kamera, dah macam jual dia orang jenaruh thoglin macam ni. Eh dunia ni ni lor jenaruh pertama lain dunia lain ni wah, tapi orang belau tu thapa na, eh thapa na jenaruh wujud mana ye? ว่าบอกว่ามองเนี่ยตาเห็นมองหูหูก็มีอันใดใดตัวที่จันโรโอชอยไปใช้อันนี้เส้นตัวเราเนาะถ้าไม่แม้จะพูดชีลาว่ามาเท่ากันตัวจันโรสี่เส้นจันโรมาตีดีได้ไหมชีลาโอเนี่ยจันโรชาวลาบีมีก็มาว่าบอกว่าบอกนักสักการองค์ใครบอกเลยจันโรอีน้องสัวหุ่นยี่จูจีกูเรียนเกี่ยวกับอะไรที่ดูดูเรื่องสาวนี้พี่เลี้ยงตัวสาวนี้พี่มาว่าตัวสาวนี้พี่แม่สี่เส้นมาเลยชีลาแต่ถ้าเป็นจันโรมาตีดีได้ไหมชีลาเนี่ยดูดูว่าได้ดู โอ้โหสิวัยยังเลี้ยงอุโมงค์เราที่กูไปโยกย้ายที่จูนเนี่ยโอ้ได้มีดีเนี่ยเอเจนต์ผู้บ่เนาะได้ยูสังเวียนเดียร์มาที่เกี่ยวกับอะไรกูบอกไม่ผิดเลยสังเวียนไม่รู้ที่มาเลยจันโรมาตีดีได้ไหมผิดมาบ่ดูดีอันนี้เนี่ยจันโรว่ารอเอาท้าวันเลยสุดเลยข้าจะรู้จันโรว่ารอว่าบอกที่ใครเดือดอุศุบ่วันนั้นเราไปกรุบ่เนาะมีอุดมีอยู่สิเนาะคลีดุงเอ๋ยคลีว่าบอกนั่นเองเอาคลีดี เราว่าบอกจันโรตีนี่น่าเลยคือเนาะแต่จีเอวุรีแต่ตอนส่วนดูรีด้วยจันโรว่าบอกกูส่วนเสียงเก่าหนิบารีเอ้แต่ตอนส่วนดูรีที่เป็นเราตบมาเบี้ยจ้าดูข้าวยาวหนิเลยดูรีได้รู้จันโรว่าเท่าปั้นปีเนี่ยชีบารีปีนี้จันโรว่าดีแต่ชาวเซียงานี่เนี่ยแต่จีเอวุรีฮาราพิจารณาสังคมจันโรว่าตรงตรงจะเท่าปุ่นเลยจันโรเสียงเก่าหนิบารีแต่ปีนี้งานนี้เอาคลีเนี่ยมีเกี่ยมยาแต่ตอนส่วนมีอะไร จันโรทับบ้านมาเว้แต่ยังต้องดาวน์โหลดเนี่ยทับบ้านกูจันโรเสียงเก่าหนิบาบีแต่เจ้าว่าบอกจันโรว่าเราดีดูว่าบอกทับว่าบอกกูมีดูเลยอ่ะเพื่อบอกวันนั้นเราไปวิศวกรรมโรงงานเด็กอุตสุจันโรว่าดูมั่วนะตามวิจารณ์ว่าคุณน่ะโอ้ดึงดาวจีเมย์เลยว่าการว่าจันโรรู้บ้างว่าบอกโอ้ช่วยไปยังทราบอยู่สมัยมาบ้าสิ่งนี้เนาะจันโรกูเจอหนี้จันโรตีดีบ่าวตัวเลยอาม่าขนาดไหนเนาะจันโรในงานวันนี้จะกูไรอีนั่นรู้ว่าวันนี้จะกูไร เจ้าท้าวิบากีนี่อยู่ไม่ชิวบ่าวโอเคถ้าสมมติเราทุกคนมาเลยที่เจ้าหนูคู่ดีมีมาในงานมาก็ดีโอเคลูกจันทร์ก็ตัวมีอะไรบ่เลยแต่นี่ลูกจันทร์นี่สาเรตัวมีอะไรบ่ส่วนอุปิตติยาไลน์มาที่กูส่วนตัวลิที่น่าเรบ่เลยที่ลูเรนเนี่ยพัตตาบิดอ๋อที่วันจีรุธานาการนี่มาพลูปงนั้นอยู่กุญย์ตั้งบุ๋มมือเดียวไปบ่สิ่งนี้ชิมเลยเปล่าแม่เจ้าหนูพี่ไล่เด้เจ้าหนูพี่ไล่เด้ได้บ่เนาะที่อุตส่าห์เราตัวโอช
center yau de myo thami ne nga ne yau kle ri da ri lo chan lo lo thauk pan no eh aku le chan lo di naingan lo di ocho bai season ne pi ne tai data ji eh pi ne tai data ji season ni ne tharu ho ha ho di thauk pan ni da shi ba de thauk pan ni da ri shi ba ho chan lo ho wun yi thana ro di song song lo wa de apai me thauk pan ne shi ba de tharu chan lo ne di ho ba Quarantine center, see now on a point in it, or a ball. He named me Timbia Jayaro, General Quarantine center, Yote, or a ball. Some show on me, General Rudy, General Ruaribo, positive Luna BP, Tandia Luna BP, General Tony, Lira Mayane, Jubu Subio. I dime General Ru, when you be Pippa again. And they lead on Mayan Luma. When you die, to know me, me win a lesson at all. When you do Kubi Luna, never to be the new, they don't have to. แม่สุดาหักโดอ่ะสุดแต่ช่วงอาจจะเราดีกูเป็นลูนารีเนี่ยลูนาชินีก็บาริเลทัลลูเลสว่าออกซิเจนด้วยมือ
Haria minta ni ayat la sihir boleh. Dah ini apa tak biro? Wujudu ni nene belu pungan biu kunyi samsa kunyi bebo simle boleh. Tercada wujud tanah ini pukang biro boleh. Biar di lunar ini lunar sini mida tu lecung tu ni apa leh so siung tapu kah kah pi dari siawen lomlom bu masih dia kajar lah tu kah kah pi ni ayat boleh. Dari awo wujudu tanah ga belu pungan biu pukang samsa bebo simle biar. Okay, kau mana dia di minggu ni? Eh, ayah itu noro apa? Paya apa leh so? Cenoro วันนี้ท่านนั้นต้องคุ้มชีดาวที่โควิดโอ้สักโควิดเนี่ยปัจจัยเดียวเจ้ามาเองวันนี้ท่านนั้นก็คุ้มใจเนี่ยที่เจ้ามาเองเสียพี่ดีมุกเนาะเจ้าโนรัวบาลเลยส่วนเจ้าโนรัวเราดูมวยเนี่ยดูว่าจะดูดีอยู่ได้กุญแจเนาะปีรอเจ้าโนรัวเสียหน้าวันนั้นป่วยจริงเนี่ยสุดเลยปีละที่เสียอยู่เนาะเจ้ามาเองวันนี้ท่านนั้นเราก็ไปเซ็นดารุเจ้ามาลงนี่เลยที่เสียหน้าวันนั้นป่วยจริงเนี่ยปลายเดือนป่วยจริงเนี่ยเจ้าโนรัวจ้างงานเป็นสองเดือนปีละเ
ပါတယ်ပါအကျိုးရှိတယ်ဆိုသူတို့အောက်ခြေရတကယ်ဖြစ်တဲ့အဖြစ်ပြည့်တယ်ကနိုင်ငံလုံးမှာဖြစ်တဲ့အဖြစ်ပြည့်တယ်အောက်ဆီဂျင်ဟိုတိတ်ပြီးတော့စီးတဲ့လိုတဲ့နေရာတွေနောက်ပြီးတခါတလေကြာရင်ပါလေဟိုဖြတ်သွားဖြတ်လာတော့ဖြတ်တန်းလို့မရတဲ့နေရာတွေနောက်နေစားကနေပစ္စည်းသွင်းမှုကိစ္စတွေနောက်ပြီးတော့သူတို့ဟိုကျူးဆန်းတာတွေမှာနေရာမလုံလောက်တဲ့ဟာတွေဒါမျိုးတွေဆိုကျွန်တော်ကဘ
ောင်ရတာရှိသလိုကျွန်တော်ပြည်တော်စုဝန်ကြီးကလည်းဒီတိုင်းဒေသကြီးစိမှုတွေကိုတိုင်းပြည်နယ်တိုင်းဝန်ကြီးချုပ်တွေပေါ့လေအခုပြည်နယ်တိုင်းဝန်ကြီးချုပ်တွေကိုအဲဟိုညှိနှိုင်းဆောင်ရွက်ပေးတာလည်းရှိပါကျွန်တော်တို့ဒီအောက်ဆီဂျင်နဲ့ပတ်သက်လို့ကတော့ကျွန်တော်တို့ဟိုကျန်းမာရေးဝန်ကြီးဌာနအအဓိကစီစဉ်ဆောင်ရွက်ပေးပါတယ်တကယ်နောက်လျှောက်ဟိုကိုမီကိုဗစ်ဘူကော်မတီနဲ့ထိန်းချုပ်ကော်မတီကလည်းအများအားကျွန်တော်တို့အပူညီပံ့ပိုးပေးလည်းရှိပါကျွန်တော်ထင်တယ်ဒီအောက်ဆီဂျင်လိုအပ်တဲ့နှုံကတော့ကျွန်တော်တို့ဒီအောက်ကုန်းလအလေလောက်ဆိုရင်ကျွန်တော်တို့တော်တော်ပြည်လေသွားမယ်ဖြစ်ပါတယ်။ဒီတလောက်ကတော့ကျွန်တော်များများလည်းထုတ်ပြန်နေတာရှိပါတယ်။ကျွန်တော်တို့ဒီနိုင်ငံတော်ဝန်ကြီးချုပ်ဟောဒုတိယဝန်ကြီးချုပ်ဦးစီးတဲ့ကော်မတီတွေကလည်းဒါအောင်ပဲဦးစားပေးပါတယ်။ပြီးရင်ပြည်내တိုင်းအဲဒေတာကြီးဝန်ကြီးချုပ်တွေကလည်းဒါအောင်ဦးစားပေးပြီးဆောင်ရွက်နေပါတယ်ဒီအောက်ဆီဂျင်ရရှိရေးပေါ့နော်။ဆိုတော့ဟို 100% မပြည်လေတော့ကျွန်တော်တို့ဒီဒါဒုတိယဘက်လောက်ဆိုရင်တော့ပြေလည်တော့မှာဖြစ်ပါမနေ့တနေ့မှာရန်ကုန်မှာဆိုရင်ဆက်အစ်တိအဝေဖက်တိတ်တွေကိုလည်းအစီအပြောင်းဆောင်ရပေးလည်းရှိပါတယ်နောက်တစ်ခုကဒရောင်ကြီးမေးတဲ့ဟာပါပဲအဲ့တော့ကျွန်တော်ဘာလို့သိရလဲဆိုတော့ကြားနာပြီးကိုဗစ်ဆိုင်းတွေပြပြီးပြတဲ့အခါမှာဘယ်လိုသွားမှမသိဘူးဆိုတော့အမျိုးတွေဖြစ်ခဲ့တာပေါ့နော်ဖြစ်ခဲ့ပါတယ်တကယ်လည်းဖြစ်ခဲ့တာပေါ့နော်အဲ့ဒီဟာတွေကိုကျွန်တော်ဖြေရှင်းနေပါတယ်ဖြေရှင်းနေတယ်ဆိုတော့ကျွန်တော်ဒေသနာစေကန်းတွေစင်တာတွေမှာကျွန်တော်တို့ဆက်ဆံရေးအတွက်ကျွန်တော်တို့ဝန်ကြီးဌာနဝင်ကူနေပါတယ်ခင်ဟိုအက်ဒမင်ဘိုင်းမဟုတ်ကုသရေးဘိုင်းမဟုတ်ဘူးလေအက်ဒမင်ဘိုင်းဝင်ကူတယ်ခုမှရန်ကုန်ဆိုရင်ကျွန်တော်တို့ကျူစင်တာတွေကျွန်တော်အစ်စ်ဖွင့်လိုက်တာပေါ့နော်နိုင်ကျူစင်တာဖွင့်တယ်ရန်ကုန်ကျူစင်တာဖွင့်တယ်တောင်တကုန်းမှာဖွင့်တယ်မြောက်တကုန်းမှာဖွင့်တယ်ဒီလိုဟာတွေဖွင့်လိုက်ပြီးတို့ဟို positive ဖြစ်တဲ့ဆိုရင် waiting list ဆိုတာပဲဆောက်အောက်ဆီဂျင်လိုရင်လည်းဒီစင်တာမှာဖေးပေါ့လေအဲ့ဒါကိုဒီကအခုစတင်ဖွင့်နေနေပါပြီဆောင်ရယ်လည်းဆောင်ရယ်နေပါပြီကျွန်တော်ထင်တယ်ဒီရပိုင်းမှာတော့တော်တော်ပြည်လေးပဲဖတ်ပြီးတော့လေလို့မယ်ဆိုရင်တိုးချဲ့မှာပေါ့နော်အဲတော်တော်လေးတစ်ခုရှိတာကျွန်တော်တို့ရဲ့နည်းနည်းလေးတန်ကောင်းတယ်လို့ဆိုရမှာပေါ့နော်ဟိုဟာပေါ့တွေးရှိနှုံးနဲ့အစ်ဆုံးနှုံးလေးကတန့်ပြီးတော့ဆိုမနေ့ကစပြီးနည်းနည်းလေးရိပ်ရိပ်လေးကြာလာတယ်ဆိုတော့ကျွန်တော်တို့ဒီကနေအာသုံခွန်ဆိုင်ပေါ့နော်နိုင်ငံတော်အစိုးရရောဒေသအစိုးရတွေရောဆောင်ရွက်တဲ့ပုံစံလေးနဲ့ဆိုရင်တော့ကျွန်တော်တို့ဒီဩဂုတ်လအတွင်းမှာကျွန်တော်တို့ဟိုဖြစ်နိုင်ပါတယ်ခင်ဗျာမမပြေကျွန်တော်ထိန်းနိုင်မယ်လို့မကြီးတို့ကလည်းဒီဩဂုတ်လလောက်ကိုထိန်းနိုင်မယ်လို့မှန်းထားတယ်ဆိုတော့ဒါတချို့ဟာတွေကြတော့ဒီပရိုက်တအဖွဲ့တွေနဲ့လည်းဝင်ကြီးတို့ဒီချိတ်ဆက်ပြီးလုပ်နေရတယ်လည်းရှိတယ်ပေါ့လေဆိုတော့ဝင်ကြီးတို့နဲ့ပရိုက်တအဖွဲ့တွေချိတ်ဆက်နေတဲ့ကြားမှာဒီကျွန်တော်တို့ပရိုက်တအဖွဲ့တွေတချို့ကပြန်ကြားတာကြားရတယ်ပေါ့လေဟိုသူတို့ဒီကုညီဆောင်ချောက်တဲ့ခါမှာဖန်စီခံရတာတွေဟိုစေယုံတွေပိတ်ခံရတာမျိုးတွေရှိတယ်ဆိုပြီးတော့ဒီပြန်ကြရတာတွေလည်းရှိတယ်ဗောလေအဲ့ဒါကြီးနဲ့ပတ်သက်ပြီးတော့ဝင်ကြီးတို့ဘယ်လိုပုံစံမျိုးပြန်ကြရလိမ့်ရှိလဲပြီးတော့ဒါမျိုးဖြစ်လာခဲ့ရင်ရောဝင်ကြီးတို့ဘယ်လိုပုံစံမျိုးဂျားကနေကူညီဆောင်ရွက်ပေးဖို့ရှိမလဲဗျဟုတ်ကဲ့ဟုတ်ကဲ့အဲ့ကျွန်တော်လည်းအဲ့ဒါတော့ဖြေရှင်းပါတယ်အဲ့တော့ဒီအရာကကျွန်တော်တို့ပထမဒီအရာကျွန်တော်လည်းကြားခဲ့တာဗောနော်ကြားခဲ့ဆိုတော့ Aurora Record နဲ့ကြားခဲ့တာဗောနော်ဒီလိုပဲ PRC နဲ့ကြားခဲ့တယ်ကျွန်တော်တို့အဖွဲ့တွေနဲ့တွေ့တဲ့အခါကျတော့ကျွန်တော်တို့အကုန်လုံးကျွန်တော်တို့ပြန်ပြီးတော့မေးစစ်တာဗောနော်စစ်ပြီးတော့ကျွန်တော်တို့ပထမတွေ့တဲ့အစည်းအဝေးမှာဆိုရင်ကျွန်တော်တို့ပြည်တော်စုဝန်ကြီးနဲ့ဒီကျွန်တော်တို့စေနာဝန်ထမ်းပရိုက်တာအဖွဲ့တွေနဲ့တွေ့တဲ့အခါမှာ
ကျွန်တော်ဘလို့ဖိတ်လိုက်လဲဆိုတော့ပြည်ရေးဝန်ကြီးနဲ့ဒုတိယဝန်ကြီးကိုယ်တိုင်ကိုဖိတ်လိုက်တယ်။နောက်အထွေအုပ်ချုပ်ရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ကိုလည်းဖိတ်လိုက်တယ်။ဖိတ်ပြီးတော့ဒီကျွန်တော်တို့ဒီ private ကဒေတာသူတို့နိုင်ငံလုံးအဖွဲ့နဲ့တွေ့တဲ့အခါသူတို့ဒါတွေပြောပါ။အဲ့ဒီတော့ကျွန်တော်တို့အဖြေကဘာထွက်လာလဲဆိုတော့သူတို့ကိုကျွန်တော်တို့ဒီစေနာရှင်တယောက်ချင်းတယောက်ချင်းကိုကျွန်တော်တို့စစ်စည်းကထုတ်ပေးပါမယ်။စစ်စည်းကထုတ်ပေးမယ်။မြို့နယ်လိုက်ထုတ်ပေးမယ်။ပြီးရင်ကျွန်တော်တို့သူတို့ရဲ့ဒေတာတင်ရင်ဘလို့ပဲဖြစ်ဖြစ်ဟိုဘလို့နီးနေပဲရတဲ့ကားဖြစ်ဖြစ်ဒူနာတင်ဖြစ်သုံးနေဆိုရင်အချိန်တန်တန်နဲ့ကျွန်တော်တို့ပေးပါမယ်ဒါလည်းကျွန်တော်နိုင်ငံတော်အကြီးအကဲတွေကလည်းအခွင့်ပြုပြီးဖြစ်ပါတယ်ဒူနာတင်ရင်တကယ်လည်းကျွန်တော်တို့ဒီဒီ COVID-19 ကာလမှာတကယ်လည်းဟိုသက်သွန်ကြိုးပမ်းဆောင်ရွက်တယ်ကိုကျိုးမစွန်းကိုကျိုးမငဲ့ပဲနဲ့ဆောင်ရွက်တယ်ပြီးရင်ဒီစေနာရှင်တွေအဲ့သူတို့ကိုကျွန်တော်ကတ်တင်ပေးပြီးပြီးကျွန်တော်ကသူတို့တခုပဲမြင့်တက်ရခံကျင်တာပါဗောနော်ဒီနောက်ကြည့်လဲကျွန်တော်မြင့်တက်တယ်သူတို့တွေကတချို့ကတော့ငွေကြေးလည်းတတ်နိုင်တယ်ပစ္စည်းလည်းပြည့်စုံတယ်ဒါကဘလို့မှမဆက်သွယ်ဘဲနဲ့ကိုယ့်ဘာကိုစတန်အလုံးလုံးနေတာပေါ့နော်တိကျလုံးနေတဲ့လူတွေရှိတာအဲ့ဒီလူတွေကြတော့ကျွန်တော်နည်းနည်းခက်ခဲတာပဲအဲ့တော့ကျွန်တော်ကမြစ်တရခံပါတယ်ကျွန်တော်လည်းဆက်သွယ်ရတဲ့လူတွေအကုန်လုံးပြောတယ်အ ਨੇ ဆုံးတော့မြို့နယ်အဆင့်မှာမြို့နယ်အုပ်ချုပ်ရေးယုံနေတော့ဆက်သွယ်ပြပါမြို့နယ်အုပ်ချုပ်ရေးယုံနေလို့လည်းကျွန်တော်ကမှားထားပြီးဖြစ်ပါတယ်ပြည်ထောင်ဝန်ကြီးဌာနပြည်ထောင်ဒုဝန်ကြီးလည်းမှားပြီးပါပြီအုပ်ထွေအုပ်ချုပ်ရေးဦးစီးဌာနညချိုင်းမှုချုပ်လည်းပါပါမှားပြီးပါပြီအားလုံးကူညီဆောင်ရွက်ပေးမှာဖြစ်ပါတယ်ခန္ဓာစည်းတာဟိုအမျိုးမဖြစ်ပါဘူးတခုပဲရှိတာပေါ့နော်အဲဒီချိန်မှာကျွန်တော်ကလုံလုံရေးရလဲအရေးကြီးတဲ့အတွက်အဲဟိုစစ်စေးတော့စစ်စေးမှာပေါ့စစ်စေးတဲ့အခါခုနကျွန်တော်ပြောတဲ့ကတ်တွေပြလာမယ်ကျွန်တော်တို့ ਨੇ ချိတ်ဆက်ထားတဲ့ဟာပြရင်ကျွန်တော်တယ်လီဖုန်းနဲ့ကျွန်တော်တို့ဘလို့ဖြစ်နေလဲဆိုကျွန်တော်ဖြေရှင်းပါဦးကျွန်တော်တို့ on call အများအားရှိပါတယ်ခင်ကျွန်တော်တို့တာဝန်ခံတွေတာဝန်ခံတွေနဲ့ရဟုတ်ကျွန်တော်တိုင်းလိုက်တိုင်းလိုက်ကျွန်တော်ဟိုလူမှုအနေတိုင်းဦးစီးမှုတွေလည်းမှာထားကြည့်ပါဦးနောက်မဖြစ်စီရပါဘူးကျွန်တော်တို့ဝင်ရောက်ဖြည့်ရှင်းပေးပါမယ်ခုနကတ်တွေလည်းကျွန်တော်ထုတ်ပေးပါမယ်ကျေးဇူးအများကြီးတင်ပါတယ်အခုလိုမျိုးတီးခွင့်ရတဲ့အတွက်နောက်တစ်ခါပေါ်လေဝင်ကြီးဒီဝင်ကြီးစောစောဒီရှေ့ပိုင်းမှာလည်းပြောတာလည်းပါတော့ပြီပေါ့လေဒီကိုဗစ်လူနာရီနဲ့ပတ်သက်ပြီးစင်တာတွေလည်းပြင်ဆင်နေရရှိတယ်ပြီးရင်လူတဦးတယောက်ချင်းကိုဒီ4500လောက်အတွက်ပြင်ဆင်ထားတာလည်းရှိတယ်လို့ပြောကြရပေါ့လေဒါပေမဲ့ဟိုကျွန်တော်တို့မြေပြင်မှာကြားကြတာကြတချို့လူမှုကွန်ရက်တွေမှာလည်းတက်လာတာဗာလဲဆိုတော့ကိုဗစ်စင်တာသွားတယ်လူနာတွေကကိုကကိုဝယ်ပြီးတော့ရေတောင်တောက်ရတယ်လို့ခင်းကိုကကိုတောင်ဝယ်စားရတယ်ဆိုတဲ့ဟာမျိုးကြီးလည်းကြားရတယ်ပေါ့လေဒီဟာနဲ့ပတ်သက်ပြီးတော့ဟိုဝင်းကြီးတို့ဘယ်လိုပုံစံမျိုးပြင်ဆင်မှုတွေရှိနေလဲဘယ်အခုစပြီးလုပ်နေပြီလားဘယ်လိုပုံစံနောက်ဘယ်ချိန်နောက်ကိုစပြီးတော့လုပ်ဖို့ရှိမလဲပေါ့လေဟုတ်ကဲ့ကျွန်တော်တို့ဒီဟိုပါပေါ့ဟိုနိုင်ငံတော်အကြီးအကဲပေါ့နော်ဒီကျွန်တော်တို့ဟိုနတ်ဆက်ကဥက္ကဋ္ဌကြီးပေါ့နော်ကျွန်တော်တို့ဟိုအင်းအောင်သွားဖွဲ့ဝင်းကြီးချုပ်ကြီးကိုလည်းအများအားအစည်းအဝေးတိုင်းမှာအများအားပြောပါစေယုံတယောက်တဲ့လူတွေကုသမှုခံရတဲ့လူတွေရဲ့ဟောအဲ့လူတွေဒီလူနာဆောင်အတွက်ပါစားစိတ်စားဟိုအစားအစာကြီးမှုရမယ်စားစားတော့ရေပောင်ကြီးမှုဖို့ရှိဟိုလမ်းညွှန်ထားပြီးဖြစ်ပါအဲတိုးတော်လဲတချို့မြို့နယ်တွေပေါ့နော်ဥပမာကျွန်တော်တို့ဒီဟိုဘောပြည်နယ်တိုင်းဒေသကြီးတွေမြို့နယ်တွေခိုင်နေဦးစီးပွင့်နဲ့ကဲ့နေရတော့အဲ့ဟာအစတွေကဖြစ်နေတယ်နော်တိုးတော်လဲသူတို့လည်းတချို့အလူငွေနဲ့လဲပတ်နေတာအခုတော့4500လို့ကျွေးမွေးစိတ်ချပေးလိုက်တဲ့အတွက်တို့ဒီကျွေးမွေးစိတ်နဲ့ကျွေးမွေးနိုင်ပြီပေါ့နော်အဲ့တော့တချို့ဖြစ်နေတဲ့ဓာရီကဘလို့ဖြစ်နေလဲဆိုတော့ပို့တူပို့ထပေါ့နော်စေနာရှင်တွေကိုလည်းလေးစားတယ်စေနာရှင်တွေလည်းကျေးဇူးပြင်ပါတယ်အဲ့ဒီစေနာရှင်ကျေးဇူးတွေအဲစေနာရှင်တွေကနေပြီးတော့တီထောင်တာပေါ့တီထောင်တဲ့ဓာတာပေါ့ပြီးရင်လည်းကျွန်တော်တို့ကဒီတက်ဆိုင်ရာတာဝန်ရှိတဲ့လူတွေနဲ့ဟိုပါပေါ့လက်မချိတ်မိတဲ့ဟာမျိုးတွေပေါ့အဲ့ဒီနေရာမျိုးတွေနောက်ပြီးစင်းရင်းစရာအပြည့်အစုံမရတဲ့နေရာမျိုးတွေအဲ့ဒါမျိုးတွေတော့ဖြစ်ခဲ့မှာပေါ့နော်ကျွန်တော်တို့ဒီ report ကိုတော့ကျွန်တော်အဖွဲ့တွေ private အဖွဲ့တွေဖြစ်တော့အဲ့ဒီ report တော့မရဘူးသို့တော်လည်းဒီဟာတော့ကျွန်တော်ထင်တယ်ဟိုနိုင်ငံတော်အကြီးအကဲကိုယ်တိုင်ကညွှန်ကြားပြီးဖြစ်ပါတယ်စေုံတက်တဲ့လူရောလူနာဆောင်အတွက်အကျွေးမွေးတာဝန်ယူရမယ်လို့ဆောင်းပြောပြီးပါပြီအခုလည်းငွေချပေးလိုက်တဲ့အတွက်အသိပေးပါပြီကျွန်တော်ထင်တယ်ဗျဒီငွေကလည်း26ရက်နေ့မှညွှန်ကြားချက်ဖြစ်တဲ့အတွက်တချို့ပြည်နယ်တိုင်းဒေသကြီးတွေကငွေရှိတဲ့လူရှိတယ်မရှိတဲ့လူကတော့အခုလောလောဆယ်တော့နည်းနည်းအခက်အခဲဖြစ်နေပါပေါ့ဒီငွေထုတ်ပြီးရတယ်သူတို့အဆင်ပြေသွားမှာပါဟုတ်ကဲ့ဝင်းကြီးနောက်ဆုံးကျွန်တော်မေးချင်တာပေါ့လေဝင်းကြီးဒီပြီးခဲ့တဲ့ဒီကိုဗစ်ပထမလိုင်းဒုတိယလိုင်းမှာဆိုရင်ဒီကျွန်တော်တို့နိုင်ငံမှာဒီလူတွေအားလုံးကစီစီလုံးလုံးတက်တက်ကြွကြွလောက်ကြရပေါ့လေပရိုက်တာတမားလည်းပရိုက်တာတမားဒီလူတို့ကလည်းလူတို့လည်းအောင်ဒီတက်ဆိုင်ရာအုပ်ချုပ်ရေးပိုင်းကလည်းအုပ်ချုပ်ရေးပိုင်းအလျောက်ပေါ့လေအဲ့ဆိုအခုဒီတတိယလိုင်းမှာကြတော့ဒီလိုမျိုးဟိုတက်တက်ကြွကြွပေါဝင်ပူပေါင်းဆောင်ရွက်တာမတွေ့ရတဲ့ပုံစံမျိုးတွေလည်းရှိရပါလေတကယ်ပဲဒါမျိုးတွေပူပေါင်းဆောင်ရွက်မှုအားနည်းနေတာလားဒါမှမဟုတ်ရှိရတဲ့အတန်းနဲ့လူတွေကတချို့သောဒီနိုင်ငံရေးမတည်ငြိမ်မှုအရာတစိမ့်ကြက်ခံမှကြောက်လို့
အမျိုးကိုပေါ်ပေါ်ထင်းထင်းမလုပ်ပြရဲကြတာဒါဘလူပုံစံမျိုးရှိနေလဲဗျဝင်ကြီးတို့ကတော့ဒါရင်နဲ့ပတ်သက်ပြီးဘလူပုံစံမျိုးပေါင်းဆက်ညှိနှိုင်းပြီးတော့လုပ်နေကြလဲဗျအဲ့ဒါအဲ့ဒါကျွန်တော်တို့ရဲ့အဓိကအလုပ်ပါပဲကျွန်တော်တို့ဝင်ကြီးဌာနအခုကျွန်တော်တို့ဝင်ကြီးဌာနလုပ်နေတာပေါ့ကျွန်တော်ပြည်တော်စုဝင်ကြီးကိုယ်တိုင်ဒီဒီပြရတာဖွဲ့နေတယ်ကျွန်တော်တို့ကစက်တိုက်စီ
စနစ်ကရှိပြီးဖြစ်တာပေါ့နော်ခုနကကျွန်တော်ပထမဆုံးမေကူမေဝါပေါ့မေကူဖြစ်တယ်လို့ပဲတတိယလိုင်းကကြီးမားတယ်ကြီးမားတာပေါ့နော်ကြီးမားတဲ့အခါကြတဲ့အခါကျတော့တချို့ဒီ pride လောက်တဲ့ဒီမိသားစုတွေကိုယ်တိုင်ကချို့ဘာဖြစ်လဲယောဂကူးဆက်ပြီးတော့သူတို့လည်းယောဂကူးခံရတဲ့လူတွေရှိတာကျွန်တော်တို့လက်ရှိအချိန်မှာကျွန်တော်တို့ pride အဖွဲ့ကြီး144ခုပေါ့နော်144ခုနဲ့တော့ဟိုစေနာဝန်ထမ်း8486ဦးပေါ့ဒါစေနာဝန်ထမ်းနေရယ်ကျွန်တော်ဌာနဆိုင်ရာပေါင်းတာမဟုတ်ဘူးအဲ့ဒါကြီးပူပေါင်းဆောင်ရွက်နေပါတယ်အခုလည်းကျွန်တော်တို့ဇက်ကြိုက်လာပြီးတော့ဥပါရဟိုကျွန်တော်တို့လို့ဆိုပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့ဆက်တဲ့ pride အဖွဲ့ကြီးတို့က volunteer တွေစီရင်ပေးလာပါတယ်ပြန်လာပြီးဆောင်ရွက်ရဲ့ရှိပါတယ်သို့တော်လည်းပထမလိုင်းဒုတိယလိုင်းကဖြစ်တဲ့နေရာကျင်းတယ်ကျင်းတာပေါ့နော်ဖြစ်တဲ့နေရာကျင်းတယ်ဟိုလုပ်တဲ့လူတွေကလည်းဒီအင်အားပဲသို့တော်လည်းသူကဘာကြောင့်လဲဆိုတော့မီဒီယာရဲ့ပေါ်ပြမှုပေါ့နော်အခုကျွန်တော်တို့ရဲ့စေနာရှင်တွေလုပ်တဲ့ကိန်းတဲ့ဟာတွေကသူတို့ရဲ့ social media ပဲရှိတယ်ဂျန်တဲ့ print media တို့ air media တို့ကဟိုပေါ်ပြနိုင်ကြဘူးလေတချို့ဆိုရင်နေဒီမာတိကျွန်တော်အခုကျွန်တော်တို့တွေ့ပြီးတော့ဆိုရင်မြန်မာပြည်တပြည်လုံးမှာ pride အဖွဲ့မရှိတဲ့ဒီနောက်ဝင်တာမရှိတဲ့မျိုးမရှိပါဘူး။ဆောင်ရွက်နေပုံဆောင်ရွက်နေကြတယ်။အဲတခုပဲရှိတယ်သူတို့တချို့ကတော့နိုင်နိုင်နေနေဆောင်ရွက်နိုင်တယ်။တချို့ကတော့မနိုင်မနေပေါ့။သူတို့ရဲ့ capacity နဲ့ကြော်ပြီးတော့ဆောင်ရွက်နေရအခွင့်အရေးရှိပါဘူး။အဲကြောင့်ကျွန်တော်တို့ကသူတို့ဘာကြံပေးထားလဲဆိုတော့ network ပေါ့နော်။ဒီရေးဆရာပြည်နယ်တိုင်းမြို့နယ်တွေ PI တွေ network ချိတ်ပေါ့။ချိတ်ပြီးတော့တပွဲအားသားချက်တပွဲအားနည်းချက်အတပွဲလိုတဲ့အကူအညီတပွဲကပေးပြီးကျွန်တော်တို့မြို့နယ်မှာရှိတဲ့ကျွန်တော်တို့အုပ်ချုပ်ရေးအဖွဲ့ကြီးနဲ့ကျွန်တော်လူမှုဝန်ထမ်းဝန်ကြီးဌာနအဖွဲ့အစည်းနဲ့ချိတ်ဆက်ပြီးတော့လေကူညီဖို့ဥပမာတချို့ဆိုရင်အောက်ဆီဂျင်ပေါ့နော်ကိုယ့်ဘက်ကတော့ရှိတယ်ဟိုဘက်ကတော့စီးရဲလို့ပြီးတော့ညပေးဖို့ပေါ့ဒီလိုတွေဆောင်ရွက်နေရှိပါတယ်ခင်ဟိုစေနာဝန်ထမ်းတွေမပြောက်တော့ပါဘူးပမာကြီးကအခုလည်းဆက်လက်ဆောင်ရွက်နေရရှိပါတယ်အဲတခုရှိတာပေါ့သတင်းတော်ကြီးမေးသလိုပါပဲတချို့သိုးရင်သိုးရင်တဲ့လူတွေတော့ရှိတာပေါ့နော်သိုးရင်တာလူတွေရှိတော့နည်းနည်းတော့ဟိုပေါ့ညော့သွားတာတွေလည်းရှိတယ်သူအစ်စ်တိုးလာတဲ့လူတွေရှိတဲ့အတွက်အခုတော့ဆောင်ရွက်တော့ဆောင်ရွက်နိုင်နေပြီသို့တော်လည်းဖြစ်တဲ့ဟိုပါပေါ့ပမာဏကများပြီးတော့ကျွန်တော်ဒီစေနာဝန်ထမ်းကနည်းနည်း limit ဖြစ်နေတဲ့သဘောပါဆောင်ရွက်တဲ့လူတို့ရှိပါတယ်လက်ရှိလည်းရှိပါတယ်ကျွန်တော်တို့မကြခင်လည်းတင်တန်းပေးဖို့ရှိပါတယ်သူတို့တွေနောက်လျှောက်တင်တန်းပေးသွားမှာပဲဝင်းကြီးကျွန်တော်မေးရရင်လည်းပတ်သက်ပြီးဝင်းကြီးအနေနဲ့နောက်ဆုံးဗာများဖြည့်ဆက်ပြောလို့ပါသေးတယ်ဗျကျွန်တော်တို့ကျင်းနေတာကတော့ဒီကျွန်တော်တို့ဒီဘာသာကဥပဒေပြူစီတဲ့ကိုဗစ် -19 အဲဘိုးကွန်ဒီနောက်ပြီးရင်ဒုတိယဥက္ကဋ္ဌကြီးဦးစီးတဲ့ကျွန်တော်တို့ထိချုပ်ရေးကော်မတီပြီးရင်ကျွန်တော်တို့ပြည်နယ်တိုင်းဒေသကြီးဒီမှာရှိတဲ့ဝန်ကြီးချုပ်တွေဦးစီးတဲ့ကော်မတီတွေကဟိုဒီတတိယလိုင်းကိုကျွန်တော်တို့ထိချုပ်ဖို့အတွက်ပြင်းထန်စူးစမ်းနေပါတယ်ကျွန်တော်တို့မှာရှိတဲ့အင်အားပေါ့ဒီကျွန်တော်တို့အင်အားစုကဝန်ကြီးချုပ်ကြီးတို့ဘာပြောလဲဆိုတော့အချက်လည်းမကန့်တတ်ဘူးကျန်တဲ့ဘာလိမ့်မှမရှိဘူးဒိုးတွေအကုန်လုံးသုံးဖို့ခွင့်ပြုပေးလျက်ရှိတာပြီးရင်ကျွန်တော်တို့နဲ့ဒီပေါ့ပေါ့မိတ်ဆွေနိုင်ငံတွေပေါ့မိတ်ဆွေနိုင်ငံတွေသူကျွန်တော်တို့အများကြီးပဲကျွန်တော်တို့တဲ့နိုင်ငံတွေရှိပါတယ်အဲတို့ချက်ထားတဲ့လူအဆက်အသွယ်ချက်တဲ့လူလည်းရှိတော့ရှိတာသို့တော်လည်းပူနေတဲ့လူတွေရှိပါတယ်ပြီးရင်ကျွန်တော်တို့ကာကွယ်ဆေးထိုးဖို့ပေါ့နော်ကာကွယ်ဆေးထိုးဖို့လည်းကျွန်တော်တို့ဒါကျွန်တော်တို့ယူမန်းချက်တိုင်း2021မှာ50ရာခိုင်နှုန်းရကာဗရိတ်ပြအောင်ကျွန်တော်ထိုးမှာပေါ့နော်ထိုးပြီးဆိုရင်တော့ဘာပြောပြောကာကွယ်ဆေးထိုးတာလည်း50ရာခိုင်နှုန်းပြင်မယ်ကျန်တဲ့ကျွန်တော်တို့ဒီဟိုကာကွယ်ရေးကုသရေးနဲ့ဒီကျုပ်စုရဲ့ကိစ္စတွေပါကျွန်တော်ထပ်ဖို့လို့ဆိုရင်ကျွန်တော်2021ပြီးလောက်မယ်ဆိုရင်ကျွန်တော်တို့နည်းနည်းလေး stable ဖြစ်တဲ့အဆင့်ကိုရောက်သွားမှာပါ။ဒီများနိုင်ငံတွေတော့ဒရုတ်တာလိုင်းလို့ဘာလို့လာမယ်ဆိုရင်လည်းဘာပြောပြောဒီပြင်ဆင်မှုနဲ့ဒီလူတို့ရဲ့ကာကွယ်ရေးထုံးမှုညာနှုံးပြည့်မယ်ဆိုရင်ကျွန်တော်ကာကွယ်နိုင်မှာပါဖြစ်ပါဘူး။အခုပဲရှိသေးတယ်ကကျွန်တော်တို့ဒီချို့မီဒီယာတွေပေါ့လေမီဒီယာတွေ social media တွေမှာဒီကာကွယ်ရေးထိုးတာနဲ့ပတ်သက်လို့ဆောင်ရွက်ချက်တွေပဲသတင်းမှားတွင်းနေတာပေါ့နော်။အဲ့ဒါကျွန်တော်တို့ခံရတာတော်တော်လေးဆိုးပါတယ်ကျွန်တော်တို့ဘာပေါ့ဟိုဘာပေါ့နေတွေပေါ့နော်နေတွေဆိုရှယ်မီဒီယာတော့ဒါအားကိုးရတယ်
media လည်းမသိဘူးတခြားတဲ့ဒုတ်တန်လွှင့်ဌာနလည်းမကြည့်ရဘူးဒီ social media တွေကနေပြီးတော့တစ်ဆင့်ပဲကြားနေရတာနဲ့ပတ်သက်တွေ့တော်တော်များများဒီဝေဝါးတာပေါ့နော်အဲကြောင့်ပြည်သူလူထုကိုအဲဒီကျွန်တော်တို့ဒီ CNN ကနေသင်ပြကျင်တာတော့နိုင်ငံတော်အစိုးရနဲ့နိုင်ငံတော်အစိုးရမှာတာဝန်ပေးရတဲ့ကျွန်တော်တို့လိုပြည်တော်စုဝန်ကြီးဌာနတွေနောက်တိုင်းဒေသကြီးတွေကတော့ဒီဥစ္စာကိုအားဆုံးခွန်ဆိုင်ဆောင်ရွက်နေပါတယ်ပြည်သူလူထုပူးပေါင်းမယ်ဆိုရင်တော့အမြန်ဆုံးအောင်မြင်မှာဖြစ်ပါတယ်ကျေးဇူးပါခင်ဗျာ